Okay, aso yin ne di di apai ma lo chano ba pyo twa ma le so lo chano da next year's tutorials phit pe me le di ma so yin chano ta che ta chu lo react ye state di props state di use effect di ta che le pyan bi lo ma pyan bi pyo chin ne bo no aso yin di ma tu o pyo pya de kha ma so yin no chano di create react app ne be pyo pya le me ba lo le so tu di naw song ja lo le react be error di ma chano di react features di be highlight lou chin na so de twa cha ma lo chano di create react app be taw na me bo no ma ko wa ta kha ma react ko ma lou hu bu so yin the create react app ka sa bo twa akang long nia be a lo di chano ye shi channel videos de ma le di create react app ko tong bi lo ma project de ye bu ya de shi de bo no a lo a la le de tche chi chi ba pi chai no di next year ko chi chi bo a so yin chano di ma so yin di ye tu ye website ka command a dai me chano di ye bo lo le project le create lou lai me bo no a so yin di ma tu di lo wa de package de install lou lai me da ko khna saung lai au me Okay, aso yin di ma khana saung lai de kha ma so yin aku lo myo di ye tu ye load de script de akon long ko run pi lo ma da myo le phit la lai me. Di lo phit la yi so yin da chano ro sa pi lo ma ye lo ya yi bano. Ai lo di ma tu pyo de dai me cd di ye my app bano di ma pi ja yin chano ro di ma so yin npm start so run lai yin ya bi. Tu pyo de dai bano. Aso yin di ma chano di ma so yin chano ro ye development server ko run lai me. Da so yin chano ro ye prathama song react app e အဲ့ဒါတိပီလဲတိပီလဲမယ်ကျွန်တော်ဒီမှာဆိုရင်အများကြီးပြောတော့ဘူးအာဆိုရင်ခဏလေးအဝိုင်းလဲခဏဆောင်းလိုက်အာဆိုရင်ဒီမှာကျွန်တော်တို့ရပြီပေါ့နော်အဲအဲ့ဆိုရင်ဒီနေ့ဒီမှာကျွန်တော်ရဲ့ VS Code မှာကျွန်တော်ဒီမှာ My App ဆိုတဲ့ဟာလေးရှိသွားပြီ Okay အဲ့ဆိုရင်ဒီမှာကျွန်တော်တို့ဒီ VS Code ကိုဖွင့်ကြည့်လိုက်ပြီဆိုရင်ပေါ့နော်အဲဒီမှာဆိုရင်အဲသူ့မှာ folder လေးပါတယ်ပေါ့နော်ဒီ node module တို့ public တို့ source တို့အဲဒီ node module ဆိုတာကျွန်တော်တို့ဒီ react ကို run mode အတွက်လိုအပ်တဲ့ dependency တွေအဲပြီးတော့ဒီ public ဆိုတာကျွန်တော်ဒီမှာကျွန်တော်အဲဒီမှာဆိုရင်ကျွန်တော်ခုနပြောခဲ့တဲ့ဒီအဲဘယ်လိုလဲအဲ create react app နဲ့တုံးထားတဲ့ဒီ client side rendering နဲ့လောက်ထားတဲ့ page တွေဆိုရင်ပေါ့နော်ဒီ user ကနေပြီးတော့မှ request လုပ်လိုက်တဲ့အခါမှာဘာပဲသွားပေါ်လဲဆိုတော့ဒီမှာကြည့်လိုက် empty file အနေနဲ့ပဲအရင်ပို့တယ်ဆိုတာဒီဟာကိုပြောတာဒီမှာ empty file ပဲရှိတယ်ဘာမှအဲဘယ်လိုပြောရမလဲဘာအတူထဲမှာဘာ content မှာမပါဘူးပေါ့နော်အဲအဲဆိုရင်ဒီမှာကျွန်တော်တစ်ချက်လေးဒီ browser မှာဖွင့်လိုက်ပြီဆိုဒါလေးပို့လိုက်မလားအဲဒီမှာတစ်ချက် inspect ဆိုပြီးတော့မှလုပ်ကြည့်လိုက်အဲဆိုတော့သူ့ရဲ့ဒီ javascript bundle ထဲမှာသူယူတဲ့ resource တွေထဲမှာပေါ့နော်ဒီမှာကျွန်တော်တို့ရဲ့အဲပါလိုက်မယ်ခဏလေးအဲဒီမှာ javascript file လေးတစ်ခုပါလိုက်မယ်ပေါ့နော်ခဏလေးကျွန်တော်ရှာပေးမယ်ဘယ်တမ်းမှလဲအဲဒီမှာဒီ bundle.js ပေါ့နော်သူကပြောရမယ်ဆိုခုနကပြောတဲ့ html plain template ရဲ့ဒီရဲ့ bundle တစ်ခုရဲ့ပဲပို့လိုက်တယ်ပေါ့နော်ပြီးကြတော့မှဒီကောင်နေဒီဒီ user ရဲ့ browser ထဲမှာအလုတ်လုတ်သွားတာပေါ့အဲဆိုဒီမှာ refresh လုပ်ကြည့်မယ်ဆိုရင်အဲသူဒီသူကနေဒီရဲ့ browser ထဲကိုရောက်မှာခုနက bundle ကို run ပြီးတော့မှကျွန်တော်မြင်နေရတဲ့ဒီ react icon ကလဲနေအောင်မြင်ရတာပေါ့နော်အဲဒါ client side rendering ဟာလေးခုနကပြောရတာပြန်ပြောပြတာပါအဆိုရင်နဲ့ဒီမှာ source file ထဲမှာတစ်ချက်ကြည့်မယ်ဆိုရင်ဒီဒီမှာဆိုရင် app.js တူဒီလဲ js6 တို့ကတော့ကျွန်တော်တို့ခုမြင်နေရတဲ့ html tag တွေနဲ့ဆင်းနေအဲဒါမဲ့တချို့ပိုင်းတွေမှာဆိုရင်ကျွန်တော် js6 ကိုအသေးစိတ်တော့မပြောတော့ဘူးကျွန်တော်အရှိမှ js6 ကိုအသေးစိတ်ရှင်းပြထားတဲ့အားလေးရှိရပါတော့အဲအားလေးကိုတစ်ချက်ကြည့်ကြည့်ပါပြီးရင်ဒီမှာ index.js မှာကြည့်လိုက်မယ်ဆိုရင်ပို့ပြီးတော့မှမြင်ရတယ်ဘာလဲဆိုဒီမှာကျွန်တော်ခုနပြောထားတဲ့ create root document.getElementsById root ပါတော့အဲဒီမှာကျွန်တော်တို့ဘယ်လိုလုပ်လိုက်တာလဲဆိုရင်ကျွန်တော်တို့ရေးလိုက်တဲ့ code တွေဒီရဲ့ id root ရှိတဲ့ document ထဲမှာတွားထည့်လိုက်တာပါเนาะဒီရဲ့ခုန index.html ထဲက okay အဲဆိုရင်ဒီမှာရပြီအဲအဲဆိုရင်ဒီမှာ react one map ပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အများကြီးမပြောတော့ဘူးအဲ့တော့ဒီမှာဆိုရင်ကျွန်တော်ဘာပြောသွားမလဲဆိုရင် react ရဲ့ state အကြောင်းပြောသွားမယ်ဒီမှာ props တွေအကြောင်းပြောမယ်ပြီးတော့ဒီမှာ effect တွေအကြောင်းပြောသွားမယ်ပေါ့เนาะအဲ့တော့ဒီမှာကျွန်တော် yoyo simple simple counter လေးတစ်ခုအရင်စရေးပြမယ်အဲဆိုဒီမှာဖြတ်လိုက်အောင်မယ်ဒါဖြတ်လိုက်အောင်မယ်အဲဆိုမှာ control s လောက်လိုက်ပြီးဆိုရင်အဲကြည့်ထားကျွန်တော်ရဲ့ဒီ page မှာဆိုရင်အကုန်ပျောက်သွားလိမ့်မယ်ဗျာနော်ဒါဒီ react ရဲ့အဲကောင်းတာတခုဗျာနော်ဒီမှာဆို hot reload ပါတယ်ကျွန်တော်တို့ဘာမှပြန်လုပ်စရာမလိုဘူးအဲ့တော့ဒီမှာ to the html h1 hello counter ဆိုပြီးတော့မှဒီလိုကြည့်လိုက်မယ်ဆိုရင်အဲသူ့ထဲမှာတစ်ချက်ကြည့်လိုက်အဲ့လိုဖြတ်သွားတယ်cool အဲ့ဆိုရင်ဒီမှာကျွန်တော်ပထမဆုံးပြောပြချင်တဲ့ဒီ logic ကဘာလဲဆိုဒီ react မှာဆိုရင် state ဆိုတဲ့အရှိတယ်ဒီ state ဆိုတာဘာပြောရမလဲဆိုတော့မှနားလည်အောင်ပြောရမယ်ဆိုရင်ဒီကျွန်တော်ဒီ application ထဲမှာရှိတဲ့ပြောရမယ်ဆိုကျွန်တော်တို့local data management လေးပဲအဲ့တော့ကြတော့တဲ့သူ့အသုံးမှုဆိုရင်ဥပမာကျွန်တော်မြင်တာအောင်ကျွန်တော်ရေးပြလိုက်မယ်ဆိုရင်ဒီမှာ import ဒီမှာ use state from react ဆိုပြီးတော့မှ use state
from React ဆိုပြီးတော့မှဒီလိုင်း import လုပ်လိုက်အဲအဲ့ဆိုရင်ဒီကောင်ကဒီ use state ဆိုတာပါလေလဲဆိုတော့ဒီ React မှာဆိုရင် hook state ရှိတယ် hook state ဆိုတာကြတော့ဒီမှာပြောမယ်ဆို JavaScript function ပဲအဲဒီမှာဆိုတစ်ချက်ကြည့်လိုက်ဒီ use state မှာဆိုရင် constant counter set counter ပေါ့နော်အဲ့တော့ဒါလေးကပါလဲဆိုရင်မသိရမပူနဲ့ကျွန်တော်ဒီမှာခဏတစ်ချက်ကြည့်လိုက် equal 0 okay ဘာမှမသိရင်လဲခဏလေးကျွန်တော်တစ်ချက်ကြည့်ကြည့်ပါနော်အဲဘာမှမပူနေအောင်ဒါလေးကြည့်ပြီးအရင်ကြီး overwhelm ဖြစ်သွားနေပါနော်အဲ့တော့ကျွန်တော်ဓာတ်မျိုးလေးအရင်လောက်လိုက်မယ်โอเคအဲအဲ့ဆိုရင်ဒီမှာဆိုရင်ကျွန်တော်ဒီ use state ဆိုပြီး0ဆိုပြီးပေးလိုက်တယ်ပြီးတော့ဒီ data ဆိုပြီးပေးလိုက်တယ်ပါနော်အခုဒီမှာကျွန်တော်လောက်သွားမှာဗာလဲဆိုကျွန်တော်တို့ဒီအဲ counter လေးဖြစ်သွားမယ်1 2 3 4အဲ့လိုမျိုးအဲ button လေးကိုနှိပ်လိုက်တဲ့အခါမှာ1 2 3 4 5ပေါင်းသွားတဲ့ counter လေးပါနော်အဲ့တော့ဒီမှာ console.log ဆိုပြီး javascript ဒီတိုင်းလေးထုတ်ကြည့်လိုက်အဲ့ဒါနေမှာ use state ဆိုတာဒီ javascript function မှာဒီမှာ2 1နေပြီးတော့မှ return ပြန်ပေးတဲ့ value ကိုကျွန်တော်ဒီမှာ data တွေထည့်ပြီး console လောက်ထုတ်ကြည့်ရပါတော့အဲအဲ့ဆိုရင်တစ်ချက်ကြည့်လိုက်တော့ကျွန်တော်ဒီမှာ console မှာတစ်ချက်ထုတ်ကြည့်လိုက်မယ်ဆိုရင်ကြည့်လိုက်ဒီမှာဆို array လေးပြန်တယ်ဒီ array လေးကဘာလဲဆိုရင်ねဒီမှာကြည့်လိုက်အဲ array ရဲ့ index 0 ဒီဒီမှာ0ဆိုတာလေးပြန်တယ်ဒီ1ဆိုတာဒီမှာ function လေးပြန်တယ်ပေါ့နော်ဒီကြည့်လိုက်ဒီမှာဆိုရင်dispatch set state လို့ပြောတယ်ဒီကောင်ကဘာလုပ်ရတယ်လဲဆိုတော့ဒီရဲ့ use state ဒီသူ return ပြန်တဲ့အခါမှာနှစ်ခုပြန်တယ် data ရဲ့ပြီးတော့ကြတော့အဲ့ data ကို change ဖို့အတွက်သုံးရတဲ့ dispatch function လေးရဲ့ return ပြန်တယ်အခုကျွန်တော်ဒီကိစ္စမှာဆိုရင် counter ပြီးရင်ဒီမှာ set counter ပေါ့နော်ဒီလိုပြောလိုက်ခြင်းဒီဒီလိုပြောလိုက်ခြင်းဒီဘာနဲ့သွားတူလဲဆိုတော့အဲဒီမှာကျွန်တော်တို့ဒီကြည့်လိုက်ဒီအဒီကနေ return ပြန်မယ် index 0ကိုဒီ value တဲ့ထဲဒီမှာဆိုဒါရိုးရိုး javascript ဟာပါပဲကျွန်တော်အများကြီးပြောတော့အဲအဲ့ဆိုဒီမှာ console.log အဲကျွန်တော် console လောက်မထုတ်တော့ဘူးဒီထဲမှာထည့်ပြလိုက်မယ် hello counter အဲဒီ JSX မှာဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုဒီလိုမျိုး variables တွေကိုဒီတွန့်ဝင်လေးနဲ့ထည့်ပြီးတောင်းလို့ရတယ်အဲဆိုဒီမှာကြည့်လိုက်ကျွန်တော်တို့ခုနလေးကရေးလိုက်တဲ့ဒီမှာ0ဆိုပါလေကျွန်တော်မြင်ရပြီပေါ့နော်အဲဆိုဒီမှာ counter 0အဲဒါကျွန်တော်ဒီမှာ button နောက်တစ်ခုထည့်လိုက်မယ် button အဲဒါမှာ super rod မှာ add plus 1เนาะဒါလေးကိုနှိပ်ရင်ဒီ counter ဒီ tick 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 တိုးသွားမှာအဲအဲ့လိုမျိုးဟာလေးကိုကျွန်တော်ဒီမှာ react ရဲ့ state နဲ့ရေးကြည့်မယ်ပေါ့เนาะအဲ့ဆိုရင်ねဘယ်လိုလုပ်လို့ရလဲဆိုရင်ဒီမှာတစ်ချက်ကြည့်ထားအဲ on click ဆိုတဲ့ဒီမှာဒီ button ကိုနှိပ်တဲ့အချိန်မှာဒီ event listener တွေဒီဟာတွေအကြောင်းကိုသိချင်ကျွန်တော် series လေးကိုကြည့်ရကြည့်ကြည့်ပါကိုကဒီ react ကိုလုံးဝ beginner ဆိုရင်တော့အဲဘယ်လိုလဲအဲ့ဒါကိုကြည့်ပြီးမှဒါကြည့်ပါတော့အဲအဲ့ဆိုရင်အဲဘယ်လိုလုပ်လို့ရလဲဆိုရင်ဒီမှာကြည့်တာ set counter c o u n t e r counter equal counter plus 1 okay ဒါလေးကဘာဖြစ်သွားမလဲဆိုတစ်ချက်ကြည့်ကြည့်ဒီ button လေးကိုနှိပ်လိုက်တဲ့အခါမှာဆိုရင်ကြည့်လိုက် okay အဲဒါဘာပြောလာလဲဆိုတော့ခုနကကျွန်တော်ပြောတဲ့ use state ဒီခေါ်လိုက်တဲ့အခါမှာဒီ hook တွေနှစ်ခုကို return ပြန်ပေးတယ်ဘာလဲဆိုတော့ဒီ counter ရဲ့ဒီ set counter ရဲ့ဗောနော်ဒီ counter ဆိုတာသူရဲ့ဒီ state ထဲမှာရှိတဲ့ value ရဲ့ပြီးတော့ကြောင့်ဒီ dispatch function လေးကို return ပြန်နေပေးရဗောနော်အဲ့တော့ဒါဒီ use state ရဲ့ခုနကျွန်တော် console log ထုတ်ခဲ့ကြတဲ့ array 0နဲ့1ပဲအဲအဲ့ဆိုရင်ရပြီပြင်ဆိုပါတော့ကျွန်တော်ဒီမှာ decrease လုပ်ချင်တယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့အဲကျွန်တော်ဒီကောင်ကို copy လုပ်လိုက်မယ်အာပြင်ဒီမှာဆိုရင်ကျွန်တော် paste လုပ်လိုက်မယ်ဗောနော်အဲဆိုရင်ဒီမှာကျွန်တော်ဘာလာမလဲဆိုတော့ counter minus 1okay အဲဆိုရင်ကျွန်တော်တို့ဒီလိုလုပ်လိုက်အောင်မယ် minus 1အဲ့တော့ဒီရဲ့ကြည့်လိုက်ဒီမှာဆိုပြန်ရောက်သွားပြီ okay အဲ့တော့ဒီ set state တို့ဒီရဲ့ set dispatch function ရဲ့ဒီ function ဤသူဒီ parameter တစ်ခုကိုလက်ခံတဲ့အဲ့ parameter ကြီးကျွန်တော်တို့ထည့်ချင်တဲ့ value ပေါ့နော်ကျွန်တော်ဒီကိစ္စမှာဆိုရင်ကျွန်တော် counter plus 1ဆိုတော့ဥပမာဒီကောင်က0ရှိရဆိုရင် 0 plus 1ဆိုဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက်အစဆိုရင်မှာ1 2ဘာလို့အဲ့လိုမျိုးပေါင်းပေါင်းသွားမှာပေါ့နော်ဒီမှာဆို minus ဘယ်မှာပြန်ပေါင်းပေါ့အဲ့ဆိုဒါလေးကပြောရမယ်ဆိုရင်ကျွန်တော်ဒီမှာ use state ရဲ့တုံးတဲ့ပုံပဲအဲ့ဆိုရင်ဒီမှာတဲ့အဲကျွန်တော် react ရဲ့ documentation ကနေကျွန်တော်တစ်ချက်ပြပေးမယ်အဲအဲ့ဒါကဒီ react ဒီ react ကိုမလုပ်ဘူးဆိုရင်အဲဒီ documentation လေးကိုဖတ်ကြည့်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီမှာ rules of hook ဆိုတဲ့အကြောင်းကိုပြောချင်တယ် rule of hook တဲ့ okay အဲ့ဒါဘာလဲဆိုတော့တဲ့ဒီ hook တွေကိုတဲ့အခုလိုမျိုးဒီ hook ဆိုတာဒီ react မှာဆိုရင်သူရဲ့ convention အရာဒီ use နဲ့သုံးတာတွေဆိုရင်အကုန်လုံးနေ hook ပဲ hook တွေဒီမှာ javascript function ပဲအဲဘာလဲဆိုတော့တဲ့ဒီမှာ hook တွေကိုခေါ်တဲ့အခါမှာတဲ့ဒီမှာကြည့်လိုက် loop နေတဲ့မှာတော့မခေါ်ပါနဲ့ပေါ့နော်အဲသူကဘာပြောရလဲဆိုဥမာကျွန်တော်တို့အကြောင်းတစ်မျိုးမျိုးအကြောင်းပေါ့နော်ကျွန်တော်တို့ကဆိုပါတော့ဒီ variable ကို if ဒီမှာဆိုရင် something happens ဆိုရင်ကျွန်တော်တို့ဒီမှာဒီရဲ့
တခုခုဖြစ်မှာဒီလို counter ကိုတွားပြီးတော့မှဒီ variable ကိုခေါ်တော့ပြီးကြရင်ကျွန်တော်ဒီအောက်မှာဒီမှာ something to do with counter something to do with counter ဒါမျိုးတွေအဲပြောမယ်ဆိုတော့တွားမလုပ်ပါနဲ့တဲ့ဒီမှာဆိုရင်သူဒီ error တောင်ပြလိုက်မယ်အဲဆိုမှကြည့်လိုက် something is not defined ဆိုတော့ကျွန်တော်ဒီမှာ if false ဆိုပြီးထားလိုက်အဲဆိုမှကြည့်လိုက် hook state is called conditionally တဲ့ဒီဟာ hook တွေကိုဘယ်တော့မှ conditionally မခေါ်ရဘူးအမြဲတမ်းသူတို့ကိုအပေါ်မှာပဲထားပြရမယ်โอเคဥမာကျွန်တော်တို့တခါတလေမှာဆိုပါတော့ဒီ value ကဘလောက်ဖြစ်သွားတဲ့အခါမှာဘာဖြစ်ချင်လဲဆိုတော့အနေထားတွေကျွန်တော်တို့ကြုံလာမှာပဲဥမာ value 30ပြည့်သွားတဲ့အခါမှာlimit ပြည့်သွားပြီလို့ပြောချင်တာမျိုးတွေကြုံမှာပဲအဲ့တော့အဲ့ဒါတွေကိုဘယ်လိုလုပ်မလဲဆိုတာကျွန်တော်ခဏနေချက်ဆက်ကြည့်ကြည့်မယ်နော်အခုလောလောဆယ်တော့ဒီမှာ set state အကြောင်းအဆင်ပြေဆုံးပြောလိုက်တာပေါ့နော်အဲ့တော့ခုအဲ့ဆိုရင်ဒီမှာနောက်ထပ် hook တစ်ခုအကြောင်းကိုပြောချင်တယ်အဲ့ဒါဘာလဲဆိုရင်use state ရဲ့ပြီးတော့နောက်ထပ်ဒီမှာ use effect ရဲ့ဆိုတာကိုပြောချင်တယ်ဗောနော။အဲ့ဒါဆိုဒီမှာ use effect ဆိုပြီးတော့မှရှိလိမ့်မယ်။ဒါဆိုရင် okay အဲ့ဒါဒါဒီလဲဒီ react မှာပဲသူဒီ module input အနေနဲ့input လုပ်ပေးလိုက်ဗောနော။အဲ့ဆိုရင်ဒီမှာတစ်ခုဖြစ်ချင်တာကဘာလဲဆိုကျွန်တော်တို့ဒီရဲ့ဆိုပါတော့ဒီ counter က30ရောက်သွားတဲ့အခါမှာကျွန်တော်တို့ဒီမှာတစ်ခုခုဖြစ်ချင်တယ်ဗောနော။အဲ့တော့ကျတော့ဒီ counter 30ရောက်သွားတဲ့အခါမှာdetect လုပ်ဖို့ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့အဲ့ဟိုတဲ့ဘယ်လိုလုပ်လို့ရလဲဆိုရင်ဒီ react မှာဆိုရင် side effect တွေဆိုတာရှိတယ် side effect တွေဆိုတာဘာလဲဆိုရင် value တစ်ခုခု chain တဲ့အခါမှာတစ်ခုခုလုပ်ပေးလို့ပြောပေးတာပဲအခုဒီကိစ္စပါဆိုပြီးကျွန်တော်တို့ဒီ counter ပြောင်းသွားတဲ့အခါမှာတစ်ခုခုလုပ်ပေးအဲ့လိုမျိုးကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့ဆိုရင်တဲ့ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်ဆိုပါတော့ constant ဒီမှာဆိုရင်ကျွန်တော်ဒီမှာstate တခုထားထားလို့ရတယ်အဲဆိုရင်ဒီမှာ respond ပါနော် set respond ပါ okay အဲဒီတိုင်းလေးပဲထားလိုက်မယ် equal use state of 0 လို့ပဲထားထားလိုက် okay အဲဆိုရင်ဆိုပါတော့ကျွန်တော်တို့ကဒီ counter ပြောင်းတဲ့အချိန်တိုင်းမှာဒီအဲ့ counter value ကိုဒီ response variables လဲမှာထည့်ထားခြင်းနဲ့ပါနော်အဲဆိုဒီမှာကျွန်တော်ပို့ပြီးရှင်းသွားအောင်ကျွန်တော်လုပ်ပြီးဒီမှာတစ်ချက် steps လေးနည်းနည်းထည့်လိုက်မယ် hello respond ပေါ့နော်အဲဆိုရင်ဒီမှာဘာလာမလဲဆို respond request အဲဒီမှာကြည့်လိုက်ဒါဆိုရင်ကျွန်တော်တို့ကဘာလုပ်လဲဆို counter ကိုပဲ set state လောက်ထားတာအဲ့တော့ဒီ response ကဘာမှအလုပ်လုံးမှာမဟုတ်ဘူးသူဒီ0မှာပဲရက်နေမယ်အဲ့တော့တဲ့အဲဒီမှာကျွန်တော်တို့ဒီလောက်ချင်တာကဒီ counter ပြောင်းသွားတဲ့အခါအပိုင်းမှာကျွန်တော်တို့က value ထည့်ချင်တာအဲ့တော့တဲ့ဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော်ဒီမှာ use effect ဆိုပြီးတော့မှဒီမှာကျွန်တော်တို့တုံးလို့ရတယ်ဒီ use effect ဒီဒီ react ရဲ့ hook ပဲသူလည်းခုနကပြောတဲ့ rules တွေအတိုင်း conditionally ခေါ်ရတယ်မလုပ်ရဘူးပြီးတော့ကျတော့သူတို့အမြဲတမ်း top level မှာထားရမယ်ပြီးတော့ function တွေထဲမှာခေါ်ရမျိုးတွေကျွန်တော်မလုပ်ရဘူးပေါ့နော်အဲအဲ့တော့ကျတော့တဲ့ဆိုပါတော့ဒီမှာဆိုရင်ကျွန်တော်တို့ကတစ်ချက်ကြည့်ကြည့်လိုက်ဒီရဲ့counter ပြောင်းတိုင်းပြောင်းတိုင်းမှာဒီ response ကိုနှစ်ဆတိုးချင်တယ်ပေါ့နော်အဲဆိုရင်ဒီမှာတစ်ချက်ကြည့်ကြည့်အောင်အဲ့လိုတွားတဲ့ဘယ်လိုရေးလို့ရလဲဆိုရင်ဒီမှာတစ်ချက်ကြည့်ကြည့်လိုက်ဒီ use effect ဒီသူ့ရဲ့ဒီ queen လေးတဲ့မှာလက်ခံတာကဘာလို့ရှိလဲဆိုရင်ဒီ callback function တခုကိုလက်ခံတယ်ဒီမှာအခုဒီမှာကျွန်တော် arrow function လေးနဲ့ရေးထားတာပြီးတော့ဒီမှာ dependency array လေးနဲ့အတူလက်ခံတယ်ပေါ့နော်ဒါ use effect ကိုသုံးတယ်သူရဲ့ sentence မှာပြီးကြရင်တဲ့နောက်ထပ်တစ်ခုရှိတယ်ဟာဒီမှာဆိုရင် effect ကို clear up လုပ်တာတွေဘာတွေရှိတယ်ဒါပေမဲ့ account တွေကိုကျွန်တော်အသေးစိတ်မပြောတော့ဘူးဒီကျွန်တော်ရဲ့နောက် video မှာကြည့်ကြည့်ကျွန်တော် description ထဲမှာလည်းထည့်ပေးထားမယ်အဲ့တော့တဲ့ဆိုပါတော့ကျွန်မက counter ပြောင်းတိုင်းမှာကျွန်တော်တို့အတီကောင်ကို counter ရဲ့ value ကို30ပေါင်းပြီးလိုက်ပြောင်းခြင်းတယ်ဗောနော်အဲအဲ့အတွက်ကိုဘယ်လိုလုပ်လို့ရလဲဆိုတော့ဒီမှာတစ်ချက်ကြည့်တာအဲပထမဆုံးဒီမှာဆိုရင်ကျွန်တော် use effect ကိုဒီတိုင်းလေးပဲအရင်ခေါ်ကြည့်လိုက်မယ် console log အရင်ထုတ်ပြမယ်ဗောနော် hello I am an effect okay အဲဒီမှာ control s နဲ့ကြည့်လိုက်ဒီမှာဆိုရင်ဘာဖြစ်မလဲဆိုရင်သိကြတယ်ဆိုရင်ဒီမှာကျွန်တော်တို့ control shift c ဆိုပြီးဒီ browser console ကိုတစ်ချက်ထုတ်ကြည့်လိုက်ဗောနော်အဲဆိုရင်ကြည့်လိုက်ဒီမှာဆိုရင်ဒူဒီဒီမှာ i and effect ဆိုတာဒီဒီမှာသူဒီအလုပ်လုပ်သွားတယ်ကြည့်လိုက်နှစ်ချိန်အလုပ်လုပ်သွားတယ်ပေါ့နော်ဒီမှာ refresh လုပ်ကြည့်လိုက်အဲဒါဒီမှာ i and effect ဆိုတာဒီနှစ်ချိန်အလုပ်လုပ်သွားတယ်သူကဘယ်လိုလဲဆိုတော့ဒီကောင်ရဲ့ body ဒီ component ကြီး load လုပ်လိုက်တဲ့အခါမှာဒီ effect ကို trigger လုပ်သွားတာပေါ့နော်အဲ့တော့ဒီ function ကိုခေါ်သွားမှာဒီ web page ကလုပ်လိုက်တဲ့အခါမှာအရှင်းဆုံးပြောရမယ်ဆိုရင်ပေါ့အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက် refresh လုပ်ကြည့်လိုက်တဲ့အခါမှာဒီ i and effect ဆိုတာဒီနှစ်ချိန်အလုပ်လုပ်သွားလိမ့်မယ်โอเคအဲ့တော့တဲ့တခုရှိတာကကျွန်တော်တို့ကဆိုပါတော့ဒီမှာကြည့်လိုက် plus 1ဆိုပြီးလောက်ကြည့်လိုက်အဲ့ဒါဆိုကြည့်လိုက် plus 1လောက်တိုင်းမှာဒီမှာ effect တီးပြန်ပြန်ခေါ်သွားကြည့်လိုက်အဲဒီမှာ plus 1လောက်လောက် minus 1လောက်လောက်သူဒီအမြဲတမ်း
ပြန်ပြန်ခေါ်သွားတယ်ဒီလိုက်ဒီ console မှာဆိုရင် तू ကဘာဖြစ်တာလဲဆိုတော့တဲ့ကျွန်တော်တို့ဒီမှာခုနကကျွန်တော်ပြောခဲ့တဲ့ dependency array လေးဆိုတာရှိတယ်ဒီ dependency array မထည့်ထားဘူးဆိုရင်တဲ့ तू ကဘယ် effect chain chain तू ဒီပြန်လုပ်လိမ့်မယ်ခုဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက် counter chain ပြင်မယ်လေဒီကောင်လေးဒီပြန်လုပ်သွားတယ်ဗောနော်အဲ့တော့ effect ရဲ့တဘောက ideally ကျွန်တော်တို့ဘယ် chain မှာသုံးမလဲဆိုရင်ခုမှာ counter value ပြောင်းတဲ့အခါမှာဒီ effect ကိုလုပ်ပေးဗောနော်ဥပမာကျွန်တော်တို့ဆိုပါတော့ application တစ်ခုရေးတယ်ဆိုရင်အဲ့ဒီ data တွေဝင်လာတဲ့အချိန်မှာအဲ့ data တွေကို transform လုပ်ပေးတာမျိုး trans အဲ့ data တွေကိုတခြားတဲ့နေရာမှာပြန်သုံးဖို့အတွက် logic တစ်ခုခုပြန်သုံးတာမျိုးအဲ့လိုမျိုးတွေသုံးလိုက်မယ်အဲဒါမဲ့ဒီမှာဆိုရင်တော့ကျွန်တော်တို့ကြည့်လိုက်အဲ dependency array မပါတဲ့အတွက်ကြောင့်မလို့သူဒီအမြဲတမ်းလုပ်နေရပါတော့အဲအဲ့တော့ဒီမှာဆိုရင်ကျွန်တော် dependency array လေးထည့်လိုက်မယ်အိုကေအဲ့ဆိုဒီမှာတစ်ချက်ကြည့်ကြည့် dependency array ကိုကျွန်တော်ဘာမှမခေါ်ပဲဒီတိုင်းလေးပဲထားလိုက်မယ်အဲ့ဒါဘာဖြစ်မလဲဆိုတော့တစ်ချက်ကြည့်ကြည့် refresh လုပ်လိုက်အဲ့မှာ i manifest အလုံးလုပ်သွားတယ်ဒါမဲ့ကြည့်လိုက် counter ကိုပေါင်းပေါင်းနှုတ်နှုတ်ဒီ effect တွေပြန်ပြီး trigger လုပ်ခြင်းမရှိတော့ဘူးသူကဘာကိုပြောလိုက်တာလဲဆိုဒီ layer dependency grid မှာ empty လေးထည့်လိုက်ခြင်းဒီကောင်ကိုလုတ်စပြီး web page ကိုစစလုတ်တဲ့တစ်ချိန်မှာပဲအလုံးလုပ်ပေးပါနော်သူကအလုပ်ပြောတာအဲ့ဒီ web page ကို refresh လုပ်လိုက်စစလုတ်တဲ့တစ်ချိန်မှာပဲဒီကောင်ကိုအလုပ်လုပ်ပေးပါအဲ့လိုပြောတာပဲအဲ့တော့ဆိုပါတော့ကျွန်တော်တို့ console လေးကိုတစ်ချက်ပြန်ထုတ်ကြည့်လိုက်မယ်အဲအဲ့ဆိုရင်ဒီမှာကြည့်လိုက်ကျွန်တော်ရဲ့ state တွေဘလောက်ပြောင်းပြောင်းဒီရဲ့ i'm effect တွေဆိုပါရီအလုံးမလုပ်တော့ဘူးအဲ့တော့ဒီလို patterns လေးဆိုကျွန်တော်တို့ဘယ်နေရာမှာအသုံးများမလဲဆိုရင်ကျွန်တော်တို့ data တွေယူတဲ့အခါမှာဗောနော် api က data တွေယူတဲ့အခါမှာဆိုရင်ကျွန်တော်တို့အသုံးများလိမ့်မယ်အဲဥပမာဆိုပါတော့အဲ post တွေကျွန်တော်တို့ blog ရေးတဲ့အခါမှာဆိုရင်ကိုယ့်ရဲ့ blog တွေအကုန်လုံးကို server နေလမ်းယူလိုက်တာမျိုးအဲအဲ့လိုမျိုးတွေဆိုရင်ကျွန်တော်သုံးလိမ့်မယ်ဗောနော်အဲခုအဲအဲ့တော့ဒီမှာကျွန်တော် dependency array ကို empty ထားတာလေလောက်ကြည့်ပြီးပြီအဲ့တော့ဒီမှာနောက်ထပ်တစ်ခုမလုပ်မလဲဆိုရင်ဒီမှာကျွန်တော်တကယ်လို့counter ဆိုပြီးထည့်လိုက်မယ်။ Okay ဒါဆိုရင်ဘာဖြစ်မလဲတစ်ချက်ချင်းကြည့် refresh လုပ်လိုက်အဲအဲဆိုရင် refresh လုပ်ကြည့်လိုက်အဲဆိုကြည့်လိုက်ဒီမှာ i'm effect အလုပ်လုပ်သေးတယ်ဒါမှမဟုတ်ကြည့်လိုက်ဒီမှာ counter ပြောင်းတဲ့အခါမှာသူဒီ effect ဒီ trigger လုပ်သွားလိမ့်မယ်နော်အဲအဲ့တော့ဒီလို dependency array ထဲမှာအခုလိုမျိုး variables တွေထည့်ပေးလိုက်တာဒီကျွန်တော်ဒီ variable ပြောင်းသွားတဲ့အခါမှာဒီ effect ကိုပြန် trigger လုပ်ပေးပါဆိုပြီးတော့မှအဲ့လိုခေါ်လိုက်တာပဲအဲ့တော့ဒီမှာဆိုရင်ကျွန်တော်နည်းနည်းလေးပိုဝီရှင်းသွားအောင်ကျွန်တော် duplicate လုပ်လိုက်မယ်အဲဒါဆိုရင်ဘယ်လိုလဲဆို reset constant current counter 2 set counter 2 okay ကျွန်တော်ဒီတိုင်းပဲနာမည်ပေးလိုက်တော့မယ်အဲဒါဆိုရင်ဒီမှာ use state equal 0ကျွန်တော်ဘာလုပ်လိုက်တာလဲဆိုဒီမှာထပ်ပြီးတော့မှအဲ counter တစ်ခုထပ်တိုးလိုက်တာဗောနော်အဲအဲ့တော့ဘယ်လိုဆက်လုပ်မလဲဆိုရင်အဲဒီမှာ color counter 1 နဲ့ဗောအဲ့ဒါကိုကျွန်တော်က copy လုပ်လိုက်ပြီး paste လုပ်လိုက်အဲဒါဆိုရင် hello counter 2 counter 2 အဲ့အဲ့ဒါမှဒါမျိုးလေးရတယ် okay အဲ့တော့ refresh လေးလုပ်လိုက်အောင်အဲ့ဆိုရပြီဒီမှာဒါ counter 2ပေါ့နော်ကျွန်တော် dash လေးခံလိုက်မယ်အဲ့ဒါ counter 2ဒါ counter 1 okay ပို့ရှင်းသွားအောင် counter 1အဲ့ဆိုရင်ဩပြောင်းပြန်ဖြစ်နေ sorry အဲ့ဆိုရင်ဒီမှာ counter 1 counter 2 same thing ကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုတော့ဒီမှာ set counter 2 equal counter 2 plus 1အဲ့တော့ဒီမှာဆိုရင် control y paste ပါနော်အဲ့ဒါမှာကျွန်တော်ဒီ counter 1 con click လုပ်တဲ့အခါမှာကြည့်လိုက် counter 1လည်းပြောင်းတယ် counter 2လည်းပြောင်းတယ်ပါနော်အဲ့ okay အဲ့ဆိုရင်အဲဒီမှာကျွန်တော် trick တစ်ခုလုပ်လိုက်မှာကအဲဆိုပါတော့ကျွန်တော်ဒီမှာအဲ counter တစ်ခုကို counter 1ပြောင်းပြီးတစ်ခုကို counter 2ပြောင်းတဲ့အဲဒီ pattern လေးထပ်ထည့်လိုက်မယ်ပါနော်အဲအဲ့ဆိုရင်ကျွန်တော်တို့ပို့ပြီးတော့မှမြင်တာပါအောင်ကျွန်တော်ဒီရဲ့ counter 1 နေ့တစ်ချက်ဖြတ်လိုက်အဲဆိုဒီမှာအဲ sorry ဒီမှာဆိုရင် hr ဆိုပြီးထည့်လိုက်မယ်အမှရှင်းသွားအောင်လို့အဲဒီမှာဆိုရင် change 1 at 1 okay အဲ့လိုပဲထားလိုက်တော့မယ် change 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 2 at 2 all right အဲဆိုတော့ copy ဆက်လုပ်လိုက်ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုရင်အဲဆိုပြီးပေါ့နော် paste အဲဆိုရင်ရပြီဆိုရင်2 yeah very cool ဆိုရင် chain 1ဒီမှာဆိုရင် change 1 change 2 okay အဲ့ဒါဒီမှာဆိုရင်ဒီအပေါ်အဟောင်းနေရင်အပေါ်အဟာပြောင်းဒီအောက်ကဟာတွေကိုနေရင်အောက်ကဟာတွေကိုပြောင်းပါတော့အဲ့လိုမျိုးဟာလေးရေးချင်တာအဲ့တော့ကျွန်တော်ဒီမှာ code set counter 2 refreshed ကြည့်လိုက်အပေါ်အဟောင်းနေရင်အပေါ်အဟောင်းလှုပ်လှုပ်မယ်အောက်ကဟာကိုနေရင်
ောက်ကကောင်ကိုအလုပ်လုပ်မယ်ပေါ့နော်အဲ့ဘာလို့လဲဆိုဒါကောင်တာ2လို့ပြောင်းလိုက်ဆိုရင် very cool ရပြီပေါ့နော်အဲ့အဲ့ဆိုရင်ဒီမှာကျွန်တော်ဘာရဲတော့မဟုတ်ဘူးအဲ့ဒီမှာ duplicate လုပ်လိုက်တဲ့သဘောပဲအဲ့ဒီအပေါ်က pattern နေဒီအပေါ် state ကိုပြောင်းအောက်က pattern နေဒီအောက်က state ကိုပြောင်း okay ရပြီအဲ့တော့ဒီမှာokay အဲ့ဆိုရင်ねဒီမှာကျွန်တော်ခုနအလုပ်တဲ့ဒီ effect လေးကိုတစ်ချက်ကြည့်ကြည့်အောင်ကျွန်တော်ဒီမှာ controller load ထုတ်ထားတယ်အဲ့တော့ icon console လေးကိုကျွန်တော်ဒီမှာတစ်ချက်ကြည့်ကြည့်မယ်အဲ့ဆိုရင်ဒီမှာ refresh လုပ်လိုက်အဲ့ဒါကြည့်လိုက်ပထမဆုံးဒီချိန်မှာလုံးလုံးမှာပဲဒါပေမဲ့ကျွန်တော်ဒီမှာ dependency array ထဲမှာထည့်ထားတာဒီ counter လို့ပဲထည့်ထားတာအဲ့တော့ဖြစ်တင်တာဒီ counter ပြောင်းတဲ့အချိန်မှာပဲကြည့်လိုက်သူဒီအဲ့ hook effect လေးကိုပြန်ခေါ်မယ်ပေါ့နော်ဒါမဲ့ကြည့်လိုက်ဒီအချိန်မှာဆိုရင် counter 2ပြောင်းတဲ့အခါမှာဆိုရင်ဒီကောင်ကြီးပြောင်းနေတဲ့လောက်ပြောင်းဒီရဲ့ effect ကပြန်ပြီးအလုံးမလောက်တော့ဘူးပေါ့နော်အဲ့ဒါဒီအပိုင်းနေမှာဆိုကျွန်တော်တို့ဘယ်နေရာတွေတောင်းလို့ရလဲဆိုဥပမာဆိုပါတော့ကျွန်တော်တို့ဒီ event blog post ရေးတဲ့အခါမှာဆိုရင် blogs ထဲက category တွေပြောင်းသွားတဲ့အခါမှာအောက်ကတစ်မျိုးကို sort လုပ်ပေးဥပမာတစ်ခါတည်းမှာ tag တွေနဲ့ filter လုပ်လိုက်တဲ့အခါမှာတစ်မျိုးအလုပ်လုပ်ပေးပေါ့နော်အဲ့လို behavior state ဆိုရင်ကျွန်တော်ဒီမှာဆိုရင် effect တွေနဲ့ရေးလို့ရတာရှိနိုင်တယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒါဒီအဲ now next.js နဲ့ရေးတဲ့အခါမှာမြင်ရလိမ့်မယ်အဲ့တော့မဖူးနဲ့very cool အဲ့ဆိုရင်နဲ့နောက်ထပ်တစ်ခုကျွန်တော်ဘာပြောဖို့ကြံအောင်မလဲဆိုတော့ဒီမှာဆိုရင်တစ်ချက်စမ်းကြံအောင်စမ်းလို့ရသေးတယ်အဲ့မှာကျွန်တော်ကတော့ counter 2လို့ထည့်ကြည့်လိုက် count ya counter 2အဲ့ဒါကြည့်လိုက်ဒီမှာဆိုရင် base state ပြောင်းပြောင်းကျွန်တော်ရဲ့ console log လေးဒီအလုပ်လုပ်လိမ့်မယ် refresh လုပ်ကြည့်လိုက်အဲ့ဒါကြည့်လိုက်okay အဲဆိုတော့ဒီအမြဲတမ်းအလုပ်လုပ်လိုက်မယ်ပေါ့နော်အဲဆိုဒီမှာကျွန်တော်ပို့ပြီးတော့မှမိုက်တော့ဘယ်လိုလုပ်လိုက်မလဲဆိုရင်ဒါလေးကိုဖြတ်လိုက်ကျွန်တော်တို့ထားထားတဲ့ response ဆိုတာအလကားဖြစ်နေတာလေအဲတော့ဒီမှာ set response equal counter less counter 2 okay ဒီဟာလေးကဘာရေးထားမလဲဆိုရင်ကြည့်လိုက်ကျွန်တော်တို့ဒီ counter ပြောင်းတဲ့အချိန်တိုင်းမှာဒီရဲ့ counter 1နဲ့2ကိုပေါင်းပြီးဒီ response ကိုထားပေးပေါ့နော်အဲ့တော့ကြည့်တာကျွန်တော်ကတော့တကယ်လို့ဒီမှာ change to လုပ်တဲ့အခါမှာဒီမှာဒီ response value ကြီးပြောင်းခြင်းမရှိဘူးဒါပေမဲ့ဒါထည့်လိုက်တဲ့အခါမှာဆိုကြည့်လိုက်သူဒီပြောင်းပြောင်းသွားမယ်ပေါ့နော်ဒီမှာကြည့်လိုက်ဒါနှိပ်တဲ့အခါမှာဆိုဒီကောင်ပြောင်းခြင်းမရှိဘူးဒါနှိပ်တဲ့အခါမှာဆိုရင်ဒီကောင်ကပြောင်းမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီ dependency array ရဲ့အကြောင်းပဲအဲကျွန်တော်တို့တချို့တော့ variable state ပေါ်မှာ multiply ပဲ value ပြောင်းတဲ့အခါမှာဘယ်ကောင်ပြောင်းပေးပေါ့နော်အဲ့လိုမျိုး side effect တွေကို trigger လုပ်လို့ရတာဒီ react ရဲ့ use effect ပေါ့နော်very cool အဲဆိုရင်တစ်ချက်ဆက်ကြည့်ကြအောင် okay အဲဆိုရင်ဒီမှာကျွန်တော်ရှေ့တုန်းကဗာဒီပြောခဲ့လေဆိုတော့ဒီ react ရဲ့ state နဲ့ effect အကြောင်းကိုပြောပြပြီးတော့เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်နောက်ဆုံးကြံတာဒီ react ရဲ့ကျွန်တော်ဒီ next gen tutorial ကိုဆက်သွားဖို့အတွက် props ရဲ့ဒီကျွန်တော် server ဘွား data ယူတာလေးရဲ့ဟုတ်ကျွန်တော်တစ်ချက်ပြောပြသွားမယ်ပေါ့နော်အဲ့တော့ဒီမှာတစ်ချက်ကြည့်ကြအောင်ဒီမှာကျွန်တော်ရဲ့အရှင်နေက project ပဲဒီမှာဆိုရင်ကျွန်တော် counter လေးထားခဲ့တာအဲ့တော့ကျွန်တော်ဒါလေးဆိုရင်ဖြတ်လိုက်တော့မယ်ဘာလို့ဆိုကျွန်တော်ဒီမှာအသစ်ပြန်ရေးမှာဟုတ်အဲ့တော့ let me delete this okay အဲ့ဆိုရင်ね okay ဒီ goal ကဘာလဲဆိုကျွန်တော်ဒီမှာတစ်ချက် component ခွဲတာလေးကိုတစ်ချက်ပြောမယ်ပြီးတော့ကျတော့ဒီရဲ့ဒီ json place holder လေးပေါ့เนาะအမှဒီမှာဒါဆိုရင်ကြားပူကြမှာပါဒီမှာဆိုရင် rest api နေစမ်းမှုအတွက်ဆိုအရင်မိုက်တယ်ကျွန်တော်နောက်ဆုံးဒီရေးသွားမှာကျွန်တော်က block လေးရေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဆိုရင်ကျွန်တော်ဒီပေါ့ဒီ blog post တွေပေါ့เนาะဒီ json place holder တွေက data တွေယူပြီးတော့မှာကျွန်တော် react app မှာဘယ်လို render လုပ်မလဲဆိုတာလေးကျွန်တော်တစ်ချက်ပြောပြသွားမယ်ပေါ့เนาะအဲ့တော့ဒီမှာ first in first အရာဆိုရင်ကျွန်တော်တို့ဘာလုပ်ဖို့လုပ်မလဲဆိုရင်အဲဆိုတော့ကျွန်တော် app ရဲ့ server ကိုလည်းကျွန်တော် run ပြီးသားပဲအဲ့တော့ပထမဆုံးကျွန်တော်ဒီ array ပေါ့နော်ဒီ json တွေကိုကျွန်တော်တို့လက်ခံဖို့အတွက်သူရဲ့ state လို့လိမ့်မယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ရဲ့အပေါ်ဆုံးမှာတစ်ချက်သွားလိုက်ပေါ့နော်အဲ့ဆိုဒီမှာ import use state from react နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ရပြီအဲ့ဆိုရင်ねဘာလုပ်မလဲဆိုတော့ဒီမှာ constant data equal set data ပေါ့နော် equal use state မှာဆိုရင်သူဒီ initial value ဒီ queen လေး array empty array လေးပဲဖြစ်လိမ့်မယ်ပေါ့နော်အဲအဲ့တော့တဲ့အဲကျွန်တော်ဒီမှာ post လို့ထားလိုက်မယ်အဲဆိုရင်ကျွန်မပို့ပြီးတော့မှနာမည်မိုက်တယ် post ပေါ့နော်ဘာလို့လဲဆိုကျွန်တော် post တွေယူမှာဟုတ် sub post convention ရသဖြင့်ဒါမျိုးလေးထားလိုက်မယ် very cool အဲဆိုရင်ရပြီအဲဒီမှာဆိုရင်ကျွန်တော်တို့ဒီ post လေးရပြီပေါ့နော်အဲဆိုရင်ဒီမှာကျွန်တော် h1 is going to be a list of posts ပေါ့နော်โอเคอ่าဆိုရင်
okay sim jay de eh error ni ma chano nen nen le otherwise style ni chano ma lou daw ai daw de di ma ya bi chano di khu naw song lou pho lo da di di ye di api nga la de di arrays de ho bo no chano ro blo di ye app the ma the me le bo okay ai twat ko so yin ne sin sa ji me so chano di application ko load lou lite de chin ma database de ya data de ko chano ro ye app the ma pya chin la ไอ้တော့ဒီမှာမှတ်ပြီးမယ်ထင်တယ်အဲဆိုရင်ကျွန်တော်တို့ initial load မှာလုပ်လို့ဖွင့်သွားဆိုရင်ဒီ react မှာဆိုရင် use effect ကိုတောင်းလို့ရတယ်အဲဘာလို့ဆိုတော့သူဒီ application ကို load လုပ်လိုက်တဲ့အချိန်မှာသူဒီအဲဒီ array API နဲ့က data တွေယူသွားမှာပေါ့နော်အဲဆိုရင် use effect ဒီ javascript function တခုပါလိမ့်မယ်သူထဲမှာမှာသူဒီ dependency array ပါလိမ့်မယ်ကျွန်တော်တို့ကပထမဆုံးတစ်ချိန်ပဲဒီ data ကိုယူချင်တာဆိုတော့ဒါမျိုးလေးဆိုရင်လုံလောက်ပြီးလက်သေးခွင့်ကို empty sorry dependency array ကို empty ထားလိုက်မယ်ဆိုရင်ပထမဆုံးဒီချိန်မှာပဲအလုပ်လုပ်မယ်ဆိုတာကျွန်တော် share ပြောခဲ့ပြီလားအဲအဲ့တော့ဒီမှာ json place holder ဆိုတာကျွန်တော် description ထဲမှာထည့်ပေးထားမယ်အဲတစ်ချက်စမ်းကြည့်ပါကိုကဥမာ API တွေဘာတွေစလုပ်နေကစားအဲအဲ့လိုမျိုးဆိုရင်ဒီကောင်းလေးကဒါနဲ့အထောက်အကူဖြစ်တယ်ဘာလို့ဆိုကိုကကိုယ့်ရဲ့ custom API တွေဘာတွေရေးဖို့အတွက်ဆိုလဲကိုက landing လုပ်နေဆုံးဆိုရင်ဒီရဲ့ကျွန်တော်ဆိုရင်တော့ programming စလုပ်ကြတယ်ဒီကောင်းခဏခဏအသုံးနေအဲအဲ့တော့တဲ့အဲဒီမှာဆိုရင်ကျွန်တော်ဒီမှာသူလုပ်တဲ့အတိုင်း paste လုပ်လိုက်အောင်မယ်အဲအဲ့ဆိုရင်အဲဒီမှာပေါ့နော် json place holder တွေကဒီသူတို့ရဲ့ API နဲ့အဟောင်းလိုင်းယူမှာပေါ့နော်အဲဒီမှာကျွန်တော်သုံးမှာတော့ကျွန်တော် post တွေယူမှာဆိုတဲ့အတွက်ကြောင့်မလို့ကျွန်တော် URL ကိုတော့တစ်ချက်ပြောင်းလိုက်မယ်ဒါဆိုရင် version v အဲဒါမှာကျွန်တော် post တွေရလိုက်မယ်ပေါ့နော်အဲဆိုရင်ဒီမှာလောက်တာရှင်းရှင်းလေးပဲဒီရဲ့ value ကိုအဲ sorry ဒီ API endpoint ကနေယူပေးပါပြင်ရလာတဲ့ response ကို json format ပြောင်းအဲ json ကို console log ထုတ်ထားရပေါ့နော်အဲ့တော့ဖြစ်တင်တာဒီကျွန်တော်တို့ရဲ့ဒီ JavaScript ရဲ့ကျွန်တော်တို့ရဲ့ app ရဲ့ console log မှာကြည့်လိုက်မယ်ဆိုရင်အဲကျွန်တော်တို့မြင်ရမှာပေါ့နော်ဒီခုန post တွေကိုမြင်ရရမှာမြင်ရရမှာပေါ့နော်အဲ့တော့ဒီမှာမြင်ရတယ်အဲ့တော့ဒီမှာဆိုရင် array အခုတရားမြင်ရတယ်ပေါ့နော်ဒါပါဆိုရင်ကျွန်တော်တို့ဒီ json place holder ကပေးထားတဲ့အတိုင်းပဲအဲ့ဒါလေးပဲအဲ့ဆိုရပြီအဲ့တော့ကျွန်တော်နောက်ဆုံးမလုပ်ဖို့လုပ်မလဲဆိုဒီ array တွေကိုကျွန်တော်တို့ရဲ့ဒီရဲ့အဲဆိုပါတော့ဒီ app ထဲမှာပြဖို့ပဲလိုတော့မှာအဲ့တော့ကျွန်တော်တို့အဲ့ data တွေကို temporarily server data တွေကို temporarily ကျွန်တော်တို့ application state ထဲမှာတိမ်မို့အတွက် use state ကိုသုံးလိုက်တယ်အဲ့တော့ i state ကိုကြည့်လိုက် data တွေရလာတဲ့အခါမှာကျွန်တော်တို့ဘယ်လိုလုပ်လိုက်အောင်မလဲဆိုတော့ကျွန်တော်တို့ကဒီရဲ့ set state ဆိုတဲ့ value လေးကိုခေါ်ပေးလိုက်အောင်မယ်အဲဆို set post ပေါ့နော်data တွေအားလုံးကိုဒီ post တွေကိုထည့်ပေးပါအဲဆိုဒီ json ဆိုပြီးထည့်ပေးပါပေါ့နော်အဲဆိုမှရပြီvery cool အဲဆိုရင်ကျွန်တော်တို့ရပြီပေါ့နော်အဲ့တော့နောက်ဆုံးတစ်ခုဘာလုပ်ဖို့လုံမလဲဆိုရင်ကျွန်တော်ဒီမှာအမြင်အောင်ကြည့်လိုက်ကိုက post ရေးမှာဆိုတော့ဒီမှာဆိုရင် title တွေ description တွေပါမယ်အဲ့ဒါတွေကိုကျွန်တော်ဒီမှာအများကြီးဒီအောက်မှာလာပြရမှာဟုတ်အဲ့အဲ့အတွက်ကြာကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်ねဒါကတော့ရင်းမိနေပြီးသားလည်းဖြစ်လိမ့်မယ်ဒီ javascript ရဲ့ map function လေးနဲ့ကျွန်တော်တို့လုပ်လိုက်လို့ရတယ်အဲ့ဆိုတော့ article ပေါ့နော် article ပေါ့နော်အဲ့ဒါဒီမှာ title ဆိုပြီးလာလိမ့်မယ်ကျွန်တော်လောလောဆယ် low rem လုပ်ပဲထားလိုက်မယ်ဆိုနာမျိုးလေးပေါ်လိမ့်မယ်ပေါ့နော် paragraph hello world ပေါ့နော်အဲဆိုရင်ဒီမှာ save လိုက်ပြီဆိုမှာ hello hello world ပေါ့နော်အော် title တောင်ဖြစ်ကုန်ပြီ sorry ဒီမှာ h1 ဖြစ်ရမှာအဲတော့ h2 ပေါ့အဲဆိုရင်ဒီမှာ h2 ပေါ့အဲဆိုရင် control s တာလောက်ကြည့်လိုက်အဲဆိုဒီမှာကျွန်တော်တို့ hello loram ဆိုပြီးတော့မှကျွန်တော်မြင်ရတယ်ပေါ့နော်ဒီမှာကျွန်တော် style မပါတော့ရုပ်ဒီဇုံနေဟာကျွန်တော် paragraph လို့ထားလိုက်ရင်နည်းနည်းလေးပြန်ရုပ်ချော်သွားမှာparagraph there we go all right so ဆုံးမယ်အဲ့ဒါပါလို့ဆိုကျွန်တော်ရဲ့ article ကြောင့်မလို့ဒီမှာကျွန်တော်က submitting ကြောင်ဆိုပြီးဒီကောင်ကိုစဉ်းစားလိုက်တာဒါမှလည်း all right very cool အဲ့ဆိုရင်ရပြီပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီတိုင်းလေးပဲထားလိုက်တော့မယ်ဘာလို့လဲဆိုတော့အဲကျွန်တော်က css ရေးရမှာပြင်းနေတဲ့အတွက်ကြောင့်မလို့ကျွန်တော်ဘာလို့ဆိုဗီဒီယိုအကြိုက်လည်းမကြည့်သေးချင်ဘူးများတည်မလားအကြိုက်ကြည့်ရပြင်းစက်လည်းကောင်းတယ်အဲ့တော့ဖေးတာရပို့ကောင်းပါအဲ့တော့ပါတော့အဲ့ဆိုဒီမှာကျွန်တော်တို့ဒီ title ပါလိမ့်မယ်ပြီးရင်ဒီမှာ description ပါလိမ့်မယ်ပေါ့နော် cool အဲ့ဆိုရင်ねအဲကျွန်တော်တို့လောက်အောင်မာဒီ json place holder ယူလာတဲ့ title နဲ့ description ကိုဒီထဲမှာထည့်ပေးလိုက်အောင်မယ်အဲ့ကျွန်တော်နောက်ဆုံးလုပ်ဖို့ကြံနေတာအဲအဲ့တော့တဲ့ဘယ်လိုလုပ်လို့ရလဲဆိုစဉ်းစားကြည့်အဲဒီမှာ javascript ရဲ့ map function လေးနဲ့ကျွန်တော်လုပ်လိုက်မယ်အဲဘယ်လိုလဲဆိုတော့တစ်ချက်ကြည့်ထား okay အဲ့ဆိုရင်ခုနကကျွန်တော်တို့ဒီကြည့်လိုက် post တွေကို server ယူတယ် application state ထဲမှာတိမ်းနေခုလက်ရှိအနေထားရဆိုကျွန်တော်တို့ဒီ post ထဲမှာဒီရဲ့ server လာတဲ့ array တွေဟာတိမ်းပြီးသားဖြစ်နေပြီအဲ့တော့ဘယ်လိုလုပ်လို့ရလဲဆို post.map ပေါ့နော် map ပြန်မှာဆို post
ဆိုရင်ကျွန်တော်ဘယ်လိုလုပ်ပေးလာမလဲဆိုတော့ဒီ map function ဤ javascript array လေးကို return ပြန်ပေးလာအောင်မယ်အဲ့ဆိုတော့ paste လုပ်လိုက်အဲ့ဆိုတော့ကျွန်တော်မြင်ရပြီပေါ့နော်အဲ့ဆိုကြည့်လိုက်ဒီမှာကျွန်တော်တို့ရဲ့ post တွေအကုန်လုံးကိုကျွန်တော်တို့မြင်နေရပြီအဲ့အဲ့တော့ဒီမှာဘာလုပ်ဖို့လုပ်မလဲဆိုတော့ post title အဲ့ဒီမှာအဲ့တိုက်တယ်တွေမြင်နေရပြီပြီးတော့ဒီမှာဘာလာမလဲဆိုရင် post data ပေါ့နော်အဲ့ဆိုရင်ဒီမှာ post data အပေါ်တော့ description ထဲနေနာမည်တော့မှန်အောင်ရေးပေးရမယ်ပေါ့နော် body sorry အဲ့တော့ post body very cool အဲ့ဆိုဒီမှာကျွန်တော်တို့ array like ကြီးကျွန်တော်မြင်နေရပြီပေါ့နော်အဲ okay အဲ့ဆိုဒီမှာရှင်းလိုက်ကျွန်တော်တို့ဒီ server ဘွားဟာတွေကိုကျွန်တော်တို့ရဲ့ဒီ application မှာကျွန်တော်တို့ပြလိုက်တာပဲပေါ့နော်အဲ့ဆိုဒီမှာကျွန်တော်တို့နားလည်မယ်လို့ထင်ပါတယ်ကျွန်တော်ဒီမှာ Okay, so yeah, yabi. Okay, so in my Spanish hotel, I style equal. Jonori Mali color equal blue. UE blue other than no tight and it is a square like cool also yabi and my takushi da so no you like the ma so no console ma to chichi me so in the chat le era le mian le me or da build ba le so ro de di react ma so yin khu lo myo map lout de chain nai ma bo no map lout de chain nai ma so no ba le the pe bo lo le so di ma key so de value le the pe bo lo de di create react app ma ro era ma pya au da me react ma so yin no or next.js ma so yin no tu di ไอ้ error ปล่อยปะเลยมั้ยตัวนี้พี่เรามาบาลุเลยสรเอาเนี่ยตัวอ่ะมาเราดิจิไล่ data bomb multiply array like ကြီးကို post တွေကိုလောက်လိုက်တဲ့အခါမှာပေါ့เนาะ ဒါကတော့ react ရဲ့ concept ပဲဒီကောင်းကိုကျွန်တော်အသေးစိတ်ကျွန်တော်ရဲ့တခြား series မှာကျွန်တော်ပြောပြဖူးတာရှိတယ်အဲ့အဲ့လေးတစ်ချက်ကြီးသူ့အမှအကြမ်းမြင်ပြပြောရမယ်ဆိုရင် react ဒီမှာ element တွေကို update လုပ်တဲ့အခါမှာပေါ့เนาะဥမာ ပထမ state နဲ့ဒုတိယ state နဲ့ကိုပေါ့เนาะဥမာကျွန်တော်အရှိတုန်းကဆိုရင်အဲ counter လေးကိုပေါင်းလိုက်တဲ့အခါမှာကျွန်တော်တို့ DOM ထဲမှာအပ်ဒိတ်လုပ်သွားတယ်ပေါ့နော်အဲ့ဆိုအဲ့လိုမျိုးကြည့်တဲ့အခါမှာသူဒီပထမ state နဲ့ဒုတိယ state ကိုရှင်ကြည့်တယ်ပေါ့နော် အဲ့လိုရှင်ကြည့်တဲ့အခါမှာအထူးသဖြင့်ဒီလို map နေရာတွေမှာဆိုရင်ပေါ့နော်ဥမာကျွန်တော်တို့ဆိုပါတော့ဒီကျွန်တော်တို့ကကြည့်လိုက်ဒီ JS6 တစ်ခုတည်းကိုပဲဒီ element တစ်ခုတည်းကိုပဲကျွန်တော်တို့ကအချိန်ချင်း JavaScript map နဲ့တုံးပြီးတော့မှအခုလိုမျိုး duplicate render လုပ်ထားတာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့တဲ့ react ကဘာလို့တိဖို့လိုလဲဆိုဒီရဲ့ ဒီအပေါ်ကမြင်နေတဲ့ post နဲ့ဒုတိယမြင်နေတဲ့ post နဲ့တတိယမြင်နေတဲ့ post တွေကိုတူကနေ DOM ထဲမှာခွဲခြားတဲ့အခါမှာဆိုပေမဲ့တော့တူမှာဆိုရင် virtual DOM နဲ့ကြည့်တဲ့အခါမှာဒီတစ်ခုနဲ့ဒုတိယတစ်ခုဒီမတူကြအောင်ပေါ့နော်ဥပမာအဲ့လိုမျိုးခွဲတဲ့အခါမှာဒီ key လေးနဲ့ ခွဲတယ်အဲ့တော့ဒီ key လေးမပါဘူးဆိုရင်တူကဘာဖြစ်သွားနိုင်လဲဆိုတော့ဥပမာကျွန်တော်တို့ကဒီ state ထဲကဒီ post တွေက title တစ်ခုကို update လုပ်လိုက်ပြီဆိုရင်သူဒီ key မပါခဲ့ဘူးဆိုရင်တူကဘယ်လိုပြန်လုပ်ရလဲဆိုဒီ array တစ်ခုလုံးပေါ့နော်ဒီမှာဆို array 200 လုံးကိုပြန်ပြီး render လုပ်ရတယ်အဲ့ key မပါဘူးဆိုဘာလို့လဲဆိုသူ့အမြင်မှာကြတော့အကုန်လုံးကအတူတူပဲအဲ့တော့အကုန်လုံးကိုပြန် render လုပ်မှာပဲအဲ့လိုမျိုးဆုံးဖြတ်သွားတာအဲ့လိုမဟုတ်ပဲဒီ key လေးထည့်ပေးလိုက်မယ်ဆိုရင်သူကဒီ reconcile လုပ်တဲ့အခါမှာဆိုရင် okay ဒီ key နဲ့ title ဒီပြောင်းသွားတယ်အဲ့တော့ကျန်တဲ့ကောင်တွေကိုဒီတိုင်းထားဒီ key ရဲ့ဒီတစ်ခုတွေကိုပြင်ပေးပေးပေါ့နော်အဲ့ဆိုဒါက performance optimize ဖြစ်သွားတယ်တဘောပဲအဲ့တော့ဒီ map လောက်တိုင်း map လောက်တိုင်းမှာ key ထည့်ပေးရတယ်ဒီမှာ next.js မှာဆိုရင်သူက error ပြရတယ်ပေါ့နော်အဲ့ key ကပါမရမယ်ဆိုပြီးပြရတယ်အဲ့လိုမျိုး key မပါတဲ့အခါမှာသူကဘယ်လိုပြောရမလဲဆိုဒီအခုလိုမျိုး map လောက်ထားတဲ့ဒီ element တွေတူတယ်သူတို့ဒီ virtual တော်မှာသူတို့ဒီကွဲပြားခြင်းမရှိဘူးအဲ့တော့ကြောင့်ဒီမှာတစ်ခါတည်းမှာမမျော်လင့်တဲ့ behavior state ဖြစ်တယ်ပေါ့နော်ဒီပထမတစ်ခုကိုပြောင်းမိမယ်လေဒုတိယတစ်ခုကလိုက်ပြောင်းသွားတာမျိုးအဲ့လိုမျိုးမညီတော့အာမျိုးအဲ့လိုမျိုးတွေဖြစ်တယ်ပေါ့နော်အဲ okay အဲ့အတွက်ကိုတော့ကျွန်တော်series မှာကျွန်တော်အရှိတုန်းကပြောဘူးတဲ့အားလေးတစ်ချက်ကြည့်ကြည့်ပါအဲ့တော့ vertical assignment ကျွန်တော်တို့ရပြီအဲ့ဆိုနောက်ဆုံးတစ်ခုလိုချင်တာကဘာလဲဆိုအမှဆိုပါတော့ react မှာနောက်တစ်ခုရှိတာသူဒီ developer experience အဲ့ဆိုဘာတွေလုပ်လို့ရလဲဆိုရင်သူဒီ code still split လုပ်လို့ရတယ်ပေါ့နော် component တွေခွဲလို့ရတယ်ပေါ့အထူးသဖြင့်ကျွန်တော်တို့ blog post ရေးတဲ့အခါမှာဆိုရင်ဥမာ post တစ်ခုမှာဆိုရင်ဒီခုဒီ p နဲ့ span နဲ့တုံးထားတဲ့ဒီ title တွေဒီတနေရာမကောက်အများကြီးတုံးပါပဲအဲ့တော့တခြားနေရာတွေမှာလည်းတုံးခြင်းတုံးနိုင်တယ်အဲ့တော့ဒီ code ကြီးကိုဒီလို control c control v လုပ်ပြီးပြန်တုံးမဲ့အစားကျွန်တော်ဘယ်လိုလုပ်ထားလို့ရလဲဆိုဒီမှာ module လေးခွဲထားလို့ရတယ်ပေါ့နော်အဲ့အဲ့အတွက်ကိုတဲ့ဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော်ဒီမှာကျွန်တော်ဒီမှာ folder လေးတစ်ခု ဆောက်လိုက်မယ် components ဆိုပြီးတော့မှခွဲလိုက်မယ်โอเค အဲ့ components ထဲမှာမှကျွန်တော်ဒီမှာပေါ့နော်ပို့ပြီး generic ဖြစ်မဲ့နာမည်ပေါ့နော် cat ပေါ့နော်ပြချင်ဒီမှာ index.js ဆိုပြီးတော့မှကျွန်တော်ဒီမှာနောက်ထပ် javascript file လေးတစ်ခုလုပ်လိုက်မယ် index.
JS X layer JS layer ဘောနော်အဲ့တော့သူဒီလဲပြောမယ်ဆို React component ပဲဖြစ်လိမ့်မယ်အဲသူမှာဆိုရင်ကျွန်တော်ဘယ်လိုလုပ်လိုက်ရလဲဆိုရင်constant cut ဘောနော် equal အဲ့ဆိုရင်ကြည့်လိုက် return အဲ့ဒီမှာကျွန်တော်ခုနလောက်ခဲ့တဲ့ကောင်ကိုပဲကျွန်တော်ဒီမှာပြန်ပြီး paste လုပ်လိုက်မယ်ဒီကောင်ကြီးကိုပေါ့နော်ကျွန်တော်ကဘာလုပ်ချင်တာလဲဆိုဒီကောင်ကိုတတ်နိုင်များ reusable component အနေနဲ့ခွဲထားချင်တာအဲ့နေရာပြင်ဆိုရင်ကျွန်တော်တို့ကချက်ကြည့်လိုက်တော့အဲ့ဆိုရင်ဒီမှာဒါတွေကို key တွေကိုခဏဖြတ်လာလိုက်ကျွန်တော်မလို့အဲ့ဆိုရင်ဒီမှာ titles ထဲမှာကျွန်တော် Lauren ပြန်သွားလိုက်မယ် body မှာလည်းကျွန်တော် Lauren ပြန်သွားလိုက်မယ် okay အဲ့ဆိုရင်ဒီမှာဒါလေးပဲအဲ့တော့နောက်ဆုံးတစ်ခုကျွန်တော်ကဘယ်လိုလုပ်လို့ရလဲဆိုရင်ねကြည့်လိုက်ကျွန်တော်ဒီ folder ထဲမှာဒီ components ထဲက cuts ထဲမှာပေါ့နော်ကျွန်တော်ဒီလိုလေးထည့်ထားတယ်ဥပမာကိုကတကယ် real world မှာဆိုရင်ဘာတွေရှိအောင်လဲဆိုမှာ header တို့ footer တို့အဲ့လိုမျိုးတွေခွဲထားရလေရှိမှာပေါ့နော်အဲ့တော့အဲကြည့်လိုက်ဒီ app.jsd ဒီ cut ရဲ့ဒီ component ကိုကျွန်တော်တို့ကခေါ်သုံးလိုက်လို့ရတယ်တဲ့အဲ့ဒါဘယ်လိုလဲဆိုရင်မှာ export default cut ဒါပြောရမယ်ဆို javascript module ရဲ့ထုံးစံအတိုင်းပဲဒီ export default ဆိုတာဒီ entrance index.jsx ရဲ့ entry file นี่ဒီ cut ပါဗောနော်အဲ့တော့တัวနေအဲကျွန်တော်တို့ဘယ်လိုလုပ်လို့ရပါလဲဆိုတော့ဒီမှာကြည့်တာ import cut from ဆိုပြီးကြည့်လိုက်ဒီမှာ cut ကို import လုပ်ပေးပါဘယ်ရနေလဲဆိုတော့ဒီရဲ့ဒီ component နေရနေဗောနော် / component နေကဒီ cut ကို import လုပ်ပေးပါဗောအဲ့တော့ဒီမှာ index.jsx နဲ့နာမည်ပေးထားတာဒီကျွန်တော်ဒီမှာ / index.jsx ဆိုပြီးပြန်ပေးစရာမလိုဘူးပြီးတော့ extension တွေလည်းထည့်စရာမလိုဘူးခုလိုမျိုး cat folder တွေ cat folder ကိုညွှန်လိုက်တာနဲ့ပြိုင်နေသူဒီ index ကို entry point အနေနဲ့ယူသွားလိမ့်မယ်ဗောနော်အဲ့တော့ဒီမှာဆိုရင်တစ်ချက်ကြည့်ကြည့်လိုက်တော့ကျွန်တော်ခုနကကျွန်တော်ရဲ့အလုပ်လုပ်နေတဲ့ကောင်ကိုကျွန်တော်ဒီမှာ comment ခံလိုက်ပြီးတော့မှ cut လုပ်ပေးထားလိုက်မယ် okay အဲ့တော့ဘယ်လိုလုပ်လိုက်တာလဲဆိုရင်ရှင်းရှင်းလေးပဲကျွန်တော်ဒီခုနက reusable လုပ်ချင်တဲ့ဒီ paragraph logic ကိုအပြင် file တစ် file မှာတက်တက်ခွဲထုတ်လိုက်တယ်အဲ့ခွဲထုတ်လိုက်တဲ့ file ကိုဒီမှာ import လုပ်လိုက်တယ်အဲ့တော့ဒီမှာကျွန်တော်ရဲ့ map ထဲမှာပြန်ထည့်လိုက်တယ်ပေါ့နော်အဲ့တော့ဒီမှာဘယ်လို behave လုပ်သွားမလဲဆိုကြည့်လိုက်ကျွန်တော်ရဲ့ cut တွေဒီအကုန်လုံးကိုမှ render လုပ်သွားမယ်အဲ့တော့ key ဒီကျွန်တော်ခုနကပြောတဲ့ logic အတိုင်းပဲထည့်ကိုထည့်ရမှာပဲ key equal post.id အဲ့ဒါဆိုရင်ခုနကပြောတဲ့အတိုင်း react ဒီခွဲခြားသိမြင်သွားပြီပေါ့အဲ့ဆိုရင်အဲဒီမှာဆိုရင်ကျွန်တော်အဲဒီ cut တွေအများကြီးညင်းနေရတယ်ပေါ့နော်အဲ့တော့ဒီမှာနောက်ဆုံးတစ်ခုလုပ်ဖို့ကြံတာပါလဲဆိုကျွန်တော်ဆက်စတော့ကပြောခဲ့တယ် react မှာ state ရှိတယ် props ရှိတယ် effect တွေရှိတယ်ပေါ့နော်ဒီ props ဆိုတာကျွန်တော်ဘာလဲဆိုတော့ခုဒီကိစ္စမှာဆိုရင်စဉ်းစားကြည့် logically စဉ်းစားကြည့်မယ်ဆိုကျွန်တော်ဒီဟုတ်ပြီ component တွေခွဲဆိုလို့တော့ခွဲလိုက်ပြီဒါပေမဲ့ဒီ component ကနေပြီးတော့မှဒီ app ကပေးလိုက်တဲ့ဒီ post ပေါ့နော်ဒီ title တွေဒီ data value တွေကိုဘယ်လိုလက်ခံမလဲပေါ့နော်အဲ့ဒါမှဒီမှာအခုပုံစံကကျွန်တော်တို့ကဘယ်လိုလဲဆိုဒီမှာ lorem နေပဲထည့်ထားတော့ကျွန်တော်တို့မှ lorem နေပဲမြင်နေတာကျွန်တော်တို့ထည့်ချင်တာ lorem မဟုတ်ဘူးဒီ api state တွေကဒီ map လောက်ထားတဲ့ဒီ post လေးကိုထည့်ချင်တာအဲ့တော့ဘယ်လိုလုပ်လိုက်ရလဲဆိုရင်ဒီမှာချက်ကြည့်တာ title equal post.title okay ပြီးရရင်နောက်ထပ်ဘာလာမလဲဆို body equal okay post.body ပေါ့နော်โอเคကျွန်တော်ဒီတိုင်းလေးပဲဆန်းပြလိုက်မယ်အဲ့ဒါဆိုရင်เนี่ยဒီမှာကျွန်တော်ဒီကြည့်လိုက် can component ကိုခေါ်လိုက်တယ် title နဲ့ body ဆိုပြီးထည့်ပေးလိုက်တယ်โอเคအဲ့တော့တဲ့ဒီမှာကြည့်လိုက်ကြည့်မယ်ဆိုဘာမှပြောင်းအောင်မဟုတ်ဘူးဒါပေမဲ့အဲ့လို pass လုပ်ပေးလိုက်ခြင်းဒီဘယ်လိုသုံးလို့ရသွားလဲဆိုတော့ဒီမှာ cat မှာတဲ့သူဒီ jsx component မှာ component နေမှာ props တွေဆိုတာရှိတယ်အဲ့တော့ဒီ props ဆိုရင် console.log ဆိုပြီးထုတ်ကြည့်လိုက် props ပေါ့နော်အဲ့တော့ဒါချက်ကြည့်လိုက်တော့refresh လောက်ဆက်မလုပ်ပါဘူးလေအဲ့တော့ဒီမှာကြည့်လိုက်အဲ့ဆိုရင်ဒီမှာဘာတွေပေါ်သွားလဲဆိုကြည့်လိုက်ကျွန်တော်ခုနကထည့်လိုက်တဲ့ title ရဲ့ body ရဲ့ဒီမှာ key ရဲ့ကြည့်လိုက်တူအနေတူတိသွားတယ်ပေါ့နော် title နဲ့ body နဲ့ okay အဲ့တော့တဲ့ကျွန်တော်တို့ကဘယ်လိုလုပ်လိုက်ရုံပဲလဲဆိုဒီ props.title okay ပြီးရင်နောက်ထပ်ဘယ်လိုလုပ်လိုက်ရုံပဲလဲဆိုတော့ props.body body all right very cool အဲ့ဒါနဲ့ကြည့်လိုက်ဒီမှာကျွန်တော်တို့ဆက်စကြောင်းကရခဲ့တဲ့ behavior အတိုင်း title နဲ့ body ဒီအလုပ်လုပ်သွားပြီ cool အဲ့ဆိုရင်နဲ့ဒီမှာအဲပြန်ပြောရမယ်ဆိုရင်ဒီ component နေမှာဒီသူတို့ဒီ props တွေကို pass လုပ်ပေးလို့ရတယ် props တွေဆိုတာဘာလဲဆိုရိုးရိုး javascript object တွေပဲအဲ့ object တွေဒီမှာ component နိုင်ကို pass လုပ်လို့ရတယ်ဒီမှာ key တွေကို pass လုပ်တဲ့လိုမျိုး title နဲ့body ဆိုပြီးကျွန်တော်တို့ data ကို pass လုပ်လိုက်ခြင်းအပြင်ဒီ child component ခေါ်ပါဘောနော်ဒီမှာဆိုရင်ကြည့်လိုက် react ဒီမှာကျွန်တော်ဒီမှာ app ဆိုတဲ့ component ရှင်ရှိတယ်အဲ့ဒီမှာဒီမှာ cat ဆိုတဲ့ child component ရှိတယ်အဲ့တော့ဒီ child component မှာ
data di props so that array le ya ni yu lo ya de ba no di ma ko wa da da myo le lou chin le ya de ma nen nen le so yin di ma jo jo destructure lou lai lo ya de ba no da ro react ne ma sai hu javascript be body so we can have a title and body very cool a so yin dai so ya bi bo a so yin ma cha chi chi lai a so yin okay a so yin ma khu ညာလုံးကျွန်တော်တို့မြင်ရပြီပေါ့နော်အဲ့တော့ဒီကတ်တေဒီလိုမျိုးခွဲတာတွေဒီကျွန်တော်တို့ဘယ်နေရာတွေမှာသုံးမလဲဆိုဥပမာဆိုတော့ဝက်ဘ်ဆိုက်တစ်ခုမှာဆိုရင်ကျွန်တော်တို့ဟက်ဒါတို့ဖူတာတို့ဆိုတာဒီအမြဲတမ်းပြန်သုံးရတဲ့ကောင်းနေဥပမာဟက်ဒါဖူတာမှာတချို့တစ်ခါတလေမှာ login logout တွေပါတဲ့အပိုင်းတွေမှာဆိုရင်ကျွန်တော်တို့ကအမှာ data တွေ pass လုပ်ချင်တာမျိုးဆိုရင်ခုလိုမျိုး react မှာဆိုရင် props တွေနဲ့ pass လုပ်ပေးလို့ရတယ်အဲ့တော့ component ဆိုတာ javascript function ပဲဒါမဲ့သူဒီမှာ special props တကိုလက်ခံမယ်အဲ့ props ဒီဘယ်ရလာတဲ့ဟာလဲဆိုတော့သူ့ကိုခေါ်တဲ့အခါမှာကျွန်တော်တို့ဒီတိုင်းလင်း attribute အနေနဲ့ pass လုပ်လိုက်တာဒီအကုန်လုံးဒီ props ကနေပြန်ဖမ်းပြီးကျွန်တော်ပြန်သုံးလို့ရတယ်ဘာလို့ဒါ basic react logic ပဲเนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ ဒီ react ကို play around လုပ်ကြည့်ပါကျွန်တော်ရှေ့ video တွေလည်းကြည့်ကြည့်ပါအဲအဲ့ဆိုရင်ဒီ react နဲ့ family ရဖြစ်သွားပြီဆိုရင်ကျွန်တော်ဒီ now video မှာကျွန်တော် next.js ကိုတချို့တော့သူရဲ့ data fetching features တွေ css တွေအဲ modular css တွေအဲ့ဒါတွေကိုကျွန်တော်တစ်ချက်ပြောသွားမယ်အဲ့တော့ thank you